ခရစ်တော်နာမ၌နှုတ်ဆက်ပါရယ်ကျွန်တော်တို့ဒီညမှာဆက်လက်ပြီးတော့မှဂျာရီချန်လီလာချင်းကိုကျွန်တော်တို့လှုပ်ဆောင်သွားမှာဖြစ်ပါရယ်လို့ကျွန်တော်တို့ဒီတစ်ခေါက်လဲနင်းငယ်ကျွန်တော်တို့ဒီကြာသွားပါရယ်ကျွန်တော်တို့ဒီကွေးကူတာမိုးတော်လုံငါကိစ္စမျိုးနဲ့ကျွန်တော်တို့ချက်ချင်းမစစ်နိုင်ပါဘူးဆိုတော့လွန်ခဲ့တဲ့ပတ်မှာတော့ကျွန်တော်တို့ဒီဂျာရီချန်ခန်းကြီးစစ်တော့ငယ်တစ်ကနေ30ထိကျွန်တော်တို့လီလာသွားတာနောက်ဆုံးလီလာသွားတာကျွန်တော်တို့သိရတယ်အဲ့မှာတော့ပင်လယ်ထဲကနေတာရဲဆိုရက်အန်တီခရစ်အကြောင်းကိုကျွန်တော်တို့ကလီလာကြတာဖြစ်တယ်ပင်လယ်ထဲကတာရဲခေါင်းခုနှလုံးဂျူဆယ်ချောင်းဆိုကြတော့မှကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီညမှာတော့ကျွန်တော်တို့အဲ့ဒီအခန်းကြီး73ရဲ့အဆက်ဖြစ်တဲ့အငယ်7ကနေ18ထိကျွန်တော်တို့ဆက်လက်လေ့လာသွားမှာဖြစ်ပါတယ်ဗျာဒိတ်ကျမ်းအခန်းကြီး73အခန်းငယ်7ကနေ18ထိဖြစ်ပါတယ်ခေါင်းစဉ်အနေနဲ့တော့မြေကြီးထဲကသားရဲ့ဆိုတော့မှလွန်ခဲ့တဲ့ပတ်မှာကျွန်တော်တို့ပင်လယ်ထဲကသားရဲ့ဆိုတော့မှအခုနောက်တစ်မျိုးမြေကြီးတဲ့ကတာရဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့လီလာမှာဖြစ်ပါတယ်ကျွန်တော်တို့ကျမ်းစာတစ်ပိုက်ကျွန်တော်တို့ဖတ်ရအောင်ဂျာရီချန်ခန်းကြီး73အငယ်7အခြားသောတာရဲတကောင်သည်သိုးငယ်ဤဂျူနဲ့တူသောဂျူနှချောင်းရှိ၍နဂါကဲ့သို့စကားပြောလျက်မြေကြီးထဲကထွက်သည်ကိုငါမြင်၏အခြားသောတာရဲကောင်လို့ပြောတဲ့အခါမှာအခြားသောဆိုတဲ့စကားလုံးမှာ allos ဆိုတဲ့စကားလုံးသုံးပါတယ် allos ဆိုတာကတော့ another of different kind အမျိုးအစားတူတဲ့အခြားတစ်ခု hetero ဆိုရင်တော့အမျိုးအစားမတူတဲ့အခြားသောလို့ဒီပြရပါတယ်အခုပထမတာရဲနဲ့အမျိုးအစားတူတယ်ဒါပေမဲ့ပထမတာရဲတော့မဟုတ်ဘူးအခြားသောတာရဲလို့ကျွန်တော်တို့သိရပါတယ်เนาะဒီဒုတိယတာရဲပေါ့เนาะအဲ့ဒီဒုတိယအခြားသောဒုတိယတာရဲဟာတဲ့တိုးငယ်ဤဂျူနဲ့တူတယ်တဲ့တိုးငယ်ဤဂျူနဲ့တူတော့ဂျူနှချောင်းရှိတယ်တဲ့သူ့ရဲ့ပုံစံကတိုးနဲ့တူတယ်တိုးရဲ့ဂျူနှချောင်းကဲ့သို့ဖြစ်တယ်လို့ကျွန်တော်တို့သိရပါတယ်ဆိုတော့စကားပြောတဲ့အခါမှာတော့နဂါကဲ့လို့စကားပြောတယ်တဲ့ဒီမှာအခြားသောတာရဲတစ်ခုလို့ပြောတဲ့အခါမှာကျွန်တော်တို့အခုဆိုရင်တာရဲအနေနဲ့ကျွန်တော်တို့ဒါ၃မျိုးတွေ့ရပါတယ်စာတန်ဖြစ်တဲ့နဂါရဲပြီးရင်စာတန်အသက်သွင်းပေးတဲ့အန်တီခရစ်လို့ခေါ်တဲ့တာရဲရဲ့တတိယတာရဲဖြစ်တဲ့ဒီနေရာမှာတိုးပုံစံပေါ့နော်ကျွန်တော်တို့ဂျူးနှချောင်းနဲ့တိုးပုံစံတားရဲကိုလည်းကျွန်တော်တို့ဒါတွေ့ရပါတယ်ဒီနေရာမှာဒီဒုတိယတားရဲဟာကျွန်တော်တို့မိစ္ဆာ prophet လို့လည်းကျွန်တော်တို့ဗျာဒိတ်ချန်ခန်းကြီး16အငယ်73မှာတော့၎င်းဗျာဒိတ်ချန်ခန်းကြီး19အငယ်20ထဲမှာတော့၎င်းဒီဒုတိယတားရဲကိုကျွန်တော်တို့မိစ္ဆာ prophet လို့ခေါ်တာကိုလည်းကျွန်တော်တို့သိရတယ်အဲဒါကြောင့်ပထမတားရဲငကားကတော့စာတန်ဖြစ်ပါတယ်ဒုတိယတားရဲကတော့ကြောက်စရာကောင်းတဲ့ခေါင်းခုနှလုံးနဲ့တားရဲကတော့ဂျူဆယ်ချောင်းတားရဲကတော့အန်တီခရစ်ဖြစ်ပြီးတော့မှဒီနောက်ဆုံးတားရဲပေါ့နော်ဂျူနှချောင်းနဲ့နောက်ဆုံးတားရဲကတော့မိစ္ဆာ prophet အနေနဲ့ကျွန်တော်တို့တွေ့ရပါတယ်ဒီနေရာမှာကျွန်တော်တို့တွေ့တဲ့အခါမှာတိုက်တဲ့ဆိုင်စာတန်ဟာအမြဲတမ်းလက်ဖြားတော်သူဟာဖန်ဆင်းရှင်မှုပဲနဲ့ဖျားသခင်ဖန်ဆင်းရှင်ဖျားသခင်အမြဲတမ်းတူခူးတော်သူဖြစ်ပါတယ်။တနည်းအားဖြင့်ဖျားသခင်ကိုဆန့်ကျင်တဲ့နေရာမှာဘယ်လိုဆန့်ကျင်လဲသူနဲ့တူအောင်နော်ရောင်ဆောင်ပြီးတော့မှသူ့ကိုဆန့်ကျင်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။တနည်းအားဖြင့်စာတန်ရဲ့ unholy trinity လို့လည်းကျွန်တော်တို့သိရပါ unholy မတန်ရှင်းတဲ့သုံးပါးတဆူပေါ့နော်။သုံးပါးတဆူဖြစ်တော်မူတဲ့ခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်ကိုပုံသူကအတုခူးပြီးတော့မှလက်ဖြားတာဖြစ်ပါတယ်ဆိုတော့
Nagaye, Antichrist, Mesa prophet, don't put sign. Don't bother Sugo, or like that two Kura, which in the road to ya. Ovi Mesa prophet win, Mesa prophet got all the Ojin Grega, the Mahonke Grega del Gal, the Dematic Kala, the Manomia Kala Grega sheep, the Mesa prophet Whitney, so that. Lurie Tema, Le Sajin, Mutagu, not Chinton ne Ninyane Winnie, Mayone Winnie, so much of the roti yare, Shimatek, Kriwan Jahanjin Sele, again the Sele Male, Yeshu Kridoka to them prophet Putara, which is the roti yare. Shimatek Kriwan Jahanji, lay again the Sele. Obi, Jamuga Cridoi a young who sound on to the Mesa property, Pola Yu Chedo Mudo to Rogupe. Let Sha nine. Let Sha nine again, let Sha love out G Swado, Name Likana, Ambuedo, Amburoku, Jajali me. No, the can you shoot grand property to Tara now. Pidru, all right. Di teru dunia awara sasau kanji ni angetip malah cenderung dia balik. Di teru dunia awara sasau kanji ni angetip mah. Dodo le Yuda lulu dua Mesa prophet sijai. Tuni du pias sejak do Mesa deiti yumiagu priye apin tunjuk mimirogu. Wait on Mudo, a shingle, Yen Belly, Middle of Bordeaux, Hemian Swap, Piasi Chindo, Yausi dog, Mesa Seattle, they know Shijale me. Hold them a honky Grega Mesa prophet, Maudi Yashi Gate. The Matiki Kalamale, Mesa Siabona, Mayunet Tuntinzia, Mayunet prophet to her, now so no Kalamagu, hold them a honky Grega Shikera today. Eddie Mesa prophet Whitney got cases in ma, you will let Yabroma a little Dutch and the road to Yare. Dogo Yalebe, the no so no Kala, Vina Jikala Yore Camaro, the Mesa prophet Whitney. Now Whitney, a Chimazo let Piamu, a Chimazo, now Louis Poma, to ye at the Kunet and Gong, to ye Juana, a Chimazo don't you ma, which is the road to Yare. Knit that. Let the Lord do the Awara Sasa. Let the Lord do the Awara Sasa, Hanji Nit, and accepted Masuin. Toja Tamadiago Mayombe, Matiado, Moon and Mulio to a Pondoti. They are shown Chindo Yami Jam, Muda Zagago, Yom Saint Donga, Mesa Dati, Lupian, Artuchi, Aquingo, Duro Night, Piari King. Shutdown Mulemi. Now, Sondo Kalama, Sick Kaima Broma Mayonji, Duet, Piar Kinga, not the Madia Gomyome, Matiado, Moonlight Mulio to a Bondo Good. They are shown Chino Yami Jam, Gekwa, so Broma, Jimazo Let Chachin, Kambuyan, Piar King, Computer, Suraku, General Tuyai. So, Kesema. Now, Mesa prophet, the Alulupi, Dino Sondo Kala. To the Bidaji Kalama, Duruye, a swan that deep to the ye, will look common, look like net chin. A twit take Yalama, Luri, what Jimazo, let Jana Maguch the road, Janzaga to tin, Jorada Chibare, the Dudia Taye, Jaro, Miji Tegani, Tulares, what's in the Rutia. So, General Patama, Taye, Pinle, needed Pinles Ra, Lu Lu OG, Kabalu, Mumio, Badas, Gamu, Pure, Lu OG, go, Jinuan the low, the Ni Jisuragaro, 8 rila time be, Kadido time be, Kadido Nigo, Jinuan look like kind of Javare. The Galomia di Ni Jiha, 8 rila time be, Kadido Nigo, who's up you came as we, the Dudia Taya to the Mesa prophet ha.
ဂျူးလိုမျိုးဖြစ်ဖို့များပါတယ်။ဘာကြောင့်လဲဆိုတော့သူဟာဘာသာရေးကိုနော်အဓိကထားပြီးတော့မှမာယွန်းတဲ့ဘာသာကိုဥဆောင်မဲ့ပုဂ္ဂိုလ်ဖြစ်တော့ကြောင့်ဘာသာရေးစီယာဘာသာရေးကောင်းဆောင်ဖြစ်တော့ကြောင့်ဂျူးလိုမျိုးတွေကဖြစ်နိုင်တယ်လို့လည်းပြောကြပါတယ်။ဟုတ်ပြီသူ့ရဲ့ပုံသဏ္ဍာန်ကတော့နော်သူ့ရဲ့ဂျူးနှချောင်းကဲ့သို့ရှိတော့ကြောင့်သူကဲ့သို့ဖြစ်တယ်သူကဲ့သို့ဆိုတာကသူတငယ်ကဲ့သို့ဆိုတာကတော့ဒါခရစ်တော်ကိုနော်ဒါအတုခိုးခြင်းဖြစ်လို့ခရစ်တော်ကဲ့သို့ငုညံ့တိမ်မွေ့ခြင်းတနည်းအားဖြင့်ဘာသာရေးအသွင်ဆောင်တယ်သူမှာဘာသာရေးစရိုက်ဘာသာရေးလိုက်စားတယ်ဘာသာရေးသမားပုံစံဖြစ်တော်ညာလည်းပဲနော်အထဲမှာအကျင့်စရိုက်ကတော့ငကားကဲ့သို့စကားပြောတယ်အပြင်ပိုင်းမှာဘာသာရေးလိုက်စားတဲ့ဘာသာရေးကိုင်းဆိုင်တဲ့ခေါင်းဆောင်ကဲ့သို့ဖြစ်တော်လဲဟန်ဆောင်ခြင်းပဲဖြစ်တယ်သူစကားပြောတဲ့အခါမှာစာတန်ကဲ့သို့ငကားကဲ့သို့ကြမ်းတမ်းစွာနော်စကားပြောတာကိုကျွန်တော်တို့ဒါသိရပါတယ်သူရဲ့ဂျူးနှချောင်းဆိုတာကတော့ဂျူးဆိုတာကတော့အမြဲတမ်းအခွင့်အာဏာအစွမ်းတက်တိကိုခေါ်ပြတာပုံဆောင်တာဖြစ်တယ်ဆိုတော့ဂျူးနှချောင်းဆိုတဲ့နေရာမှာနော်ပထမအနှစ်ပြန်ခြင်းကတော့ဘာသာရေးအခွင့်အာဏာနဲ့ဒီမိစ္ဆာ prophet ဟာဘာသာရေးအခွင့်အာဏာနဲ့ဒီလောကီအခွင့်အာဏာဒီနှစ်ခုစလုံးပေါ့နော်ပေါင်းစည်းမယ်ပူပေါင်းမယ်ဆိုတဲ့အနှစ်ပြန်ခြင်းဖြစ်ပါတယ်သူဘာသာရေးဘက်ကနေအခွင့်အာဏာရှိတဲ့ကဲတော့ဒီလောကီရေးရာအုပ်ချုပ်ရေးနိုင်ငံရေးပိုင်းမှာလည်းဒီအခွင့်အာဏာရှိတော်သူဒီအခွင့်အာဏာနှမျိုးစလုံးကိုအသုံးချတော်သူအနေနဲ့ဒါနဲ့ပြန်တာကိုကျွန်တော်တို့တွေ့ရတယ်ဒုတိယနှစ်ပြန်ခြင်းကတော့ဂျူးနှချောင်းကတော့တချို့အနှစ်ပြန်ခြင်းကတော့ဒီကပ္ပဘာသာကြီးနှစ်ဘာသာပေါင်းစပ်ပြီးတော့မှဒါဥဆောင်မဲ့ဘာသာရေးကောင်းဆောင်တနည်းအားဖြင့်ဒီဘာသာကြီးနှစ်ဘာသာဟာဒီမာယွန်းတော်ဘာသာတရားကိုစားပြုတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်တချို့ကလည်းဒီလိုခံယူပါတယ်ကပ္ပဘာသာကြီးနှစ်ခုဆိုတာကတော့ခရစ်ယာန်ဘာသာနဲ့ဒါအစ္စလာမ်ဘာသာပေါင်းစပ်ပြီးတော့မှအန်တီခရစ်ဟာဒီနောက်ဆုံးသောကာလဗိဓာန်ကြီးကာလမှာ one world religion global religion လို့ခေါ်တဲ့ကမ္ဘာလုံးဆိုင်ရာဘာသာတရားတစ်ခုနော်တစ်ခုဘာသာတရားတစ်ခုကိုခုတုံးလို့ပြီးတော့မှအတုံးချပြီးတော့မှလူတွေကိုစေယုံမဲ့ဥဆောင်မဲ့ဆိုတဲ့ချက်ကိုလည်းကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဥပမာပြောရမယ်ဆိုရင်ခရစ်ယာန်ဘာသာကဘာဖြစ်လို့ဖြစ်နိုင်တယ်လဲခြေဆောင်ခြင်းမှာစစ်မှန်တဲ့ born again ဒုတိယမွေးခြင်းခံတဲ့ယုံကြည်သူတွေပါသွားပြီဆိုရင်ဒီခရစ်ယာန်ဘာသာကတမျိုးတစ်ပုံဖြစ်လာမှာဖြစ်တယ်တကယ်စစ်မှန်တဲ့ယုံကြည်သူတွေမရှိတော့ဘူးဆိုအမေခံခရစ်ယာန်တွေပဲကြာမှာဖြစ်တယ်အထူးသဖြင့်ဒီကက်တင်ချင်းမရတဲ့ born again မဟုတ်တဲ့ခရစ်ယာန်ဆိုတာကျွန်တော်တို့ဒီ secular ခရစ်ယာန်လို့လည်းပြောလို့ရတယ်လို့ liberal ခရစ်ယာန်လို့လည်းပြောလို့ရပါတယ် liberal ခရစ်ယာန်တွေကလွတ်လပ်သောခရစ်ယာန်တွေကဘာကိုယုံကြည်တယ်လဲဆိုရင်ကျမ်းစာကိုတို့ဘုရားရဲ့နှုတ်ကပတ်တော်အနေနဲ့မခံယူနိုင်ပါဘူးပြီးရင်ယေရှုခရစ်သားလည်းကယ်တင်ရှင်ဆိုတာမခံယူပါဘူးပြီးရင်ယေရှုခရစ်ဟာဘုရားသခင်ရဲ့သားတော်အနေနဲ့သူတို့ညင်ပယ်ပါတယ်ယေရှုခရစ်ဟာလူကောင်းတယောက်ဆံပြတ်ဆရာတယောက်ဆရာတစ်ပါးအနေနဲ့ပဲလက်ခံပြီးတော့မှဘုရားရဲ့သားတော်ဘုရားဖြစ်တယ်ဆိုတဲ့ချက်ကိုငင်းပယ်ပါတယ်အဲ့ဒါကိုတိရောအခန်းကြီးနှစ်အငယ်20-23မှာကျွန်တော်တို့တွေ့ရပါတယ်တနည်းအားဖြင့် anti christ ဝိညာဉ်လို့ပြောပါတယ်အစ္စလာမ်ဘာသာကိုကျွန်တော်တို့ကြည့်တဲ့အခါမှာလဲယေရှုခရစ်ကိုသူတို့တမန်တော် prophet အနေနဲ့ဒါလက်ခံပြီးတော့မှသူရဲ့ဘုရားဖြစ်ခြင်းတို့မို့ဘုရားသားဖြစ်တယ်ဆိုတာကိုမယုံကြည်ကြပါဘူးအဲ့ဒါကြောင့်ဒီအချက်ကိုကြည့်ခြင်းအပြင်ဒီဘာသာကြီးနဲ့ဘာသာဟာလည်းပေါင်းစည်းနိုင်တယ်လို့ခံယူကြပါတယ် Judaism လို့ခေါ်တဲ့ယူဒဘာသာကိုကြည့်တဲ့အခါမှာလည်းအခုကျွန်တော်တို့ကိုးကွယ်နေတဲ့ကယ်တင်ရှင်ယေရှုခရစ်ကိုသူတို့အနေနဲ့မရှိယဘုရားသခင်ရဲ့ဗိတ်သိက်တော်သူအနေနဲ့လက်မခံနိုင်သေးတာကိုလည်းကျွန်တော်တို့တွေ့ရပါတယ်အဲ့ဒါကြောင့် antichrist ရဲ့ဒီမာယွန်းတဲ့ဘာသာဆိုတာဒီမိစ္ဆာ prophet ဦးဆောင်တဲ့ဘာသာဆိုတာယေရှုခရစ်ရဲ့ဘုရားဖြစ်ခြင်းကို
ငင်းပယ်သောဘာသာလို့ကျွန်တော်တို့ပြောလို့ရပါတယ်ဒီဂျူနဲ့ချားပါတော့เนาะအနက်ပြန်ခြင်းကတော့အမျိုးမျိုးရှိပါတယ်ဆိုတော့ကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်အငယ်စနစ်မှာထိုသားရဲသည်သူ့အရင်ဖြစ်သောပထမသားရဲဤအာနာစိတ်ရှိသမျှကိုသုံးဆွဲဤနော်သုံးဆွဲဤဒီမိစ္ဆာပရောဖက်ကဘယ်သူစီကနေအခွင့်အာဏာတွေရလဲဆိုတော့ပထမသားရဲဖြစ်တဲ့အန်တီခရစ်ယာနီအခွင့်အာဏာတွေသူလက်ခံရရှိတာကိုကျွန်တော်တို့တွေ့ရတယ်ဆက်လက်ပြီးတော့မှအဲ့ဒီအန်တီခရစ်သားရဲကလည်းပဲသူ့အခွင့်အာဏာသူ့ရဲ့တကူတွေကိုငကားဖြစ်တဲ့စာတန်စီကနေသစိတ်ရတာဖြစ်တယ်ငကားစာတန်ကသူ့ရဲ့အခွင့်အာဏာကိုအန်တီခရစ်ကိုပေးလိုက်အန်တီခရစ်ကလည်းဒီလုတ်ပိုင်ခွင့်နဲ့အခွင့်တွေကိုအာဏာတွေကိုမိစ္ဆာပရောဖက်ကိုလက်ဆင့်ကမ်းပြီးတော့မှပေးတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ကျွန်တော်ဆက်ဖတ်မယ်ဆိုရင်တေစီသောဒဏ်ချက်တောက်ခဲ့ပြီးသောပထမသားရဲကိုမြေကြီးမှစ၍မြေကြီးသားတို့သည်ကိုးကွယ်စေခြင်းကပြု၏တဲ့နော်ဆိုတော့ဒီမိစ္ဆာပရောဖက်ရဲ့အဓိကလုပ်ငန်းကတော့အန်တီခရစ်ကိုကွယ်ဖို့ရန်လူသားတွေကကိုကွယ်ဖို့ရန်အန်တီခရစ်ကိုသူမြင့်တင်တာဖြစ်တယ်အန်တီခရစ်ကိုမြေကြီးသားပေါင်းလို့ကိုကွယ်ရန်သူကမြေကြီးသားတွေကိုလှည့်ဖြားတာဖြစ်တယ်ဒီနေရာမှာကျွန်တော်တို့ဒီမိစ္ဆာပရောဖက်ကဘယ်သူကိုအတူယူတယ်လဲဆိုရင်အတူခိုးတယ်လဲဆိုရင်ဘယ်သူကဲ့သို့ဟန်ဆောင်တယ်လဲဆိုရင်တရှင်တော်ဝိညာဉ်တော်ကဲ့သို့ဖြစ်တယ်တရှင်တော်ဝိညာဉ်တော်ဟာယေရှုအကြောင်းသက်သေခံတယ်ယေရှုရဲ့ဘုန်းကိုထင်ရှားစေလို့ယေရှုကိုမြင့်တင်တယ်လို့ဒီမိစ္ဆာပရောဖက်ကလည်းပဲအန်တီခရစ်ကိုလူတွေကကိုးကွယ်ဖို့ရမြင့်တင်တယ်တနည်းအားဖြင့်ဘုန်းပေးတယ်အန်တီခရစ်အကြောင်းသက်သေခံတယ်အန်တီခရစ်ကိုထောက်ခံတော်သူဖြစ်တယ်ဆိုတဲ့ချက်ကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်ကြီးစွာသောနမိတ်လက္ခဏာတို့ကိုလည်းပြ၏လူတို့မျက်မှောက်၌ကောင်းကင်ကမြေကြီးပေါ်သို့မီးကိုဆင်းစေ၏တဲ့ကြီးစွာသောနမိတ်လက္ခဏာကိုပြပြီးတော့မှလူသားတွေကိုလှည့်ဖြားတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ခုနကပြောသလိုပဲဒီနောက်ဆုံးသောကာလအထူးသဖြင့်ဗေဒန်ကြီးကာလမှာဘုရားသခင်ရဲ့တရားစီရင်ခြင်းကာလအပြစ်နဲ့ပတ်သက်ပြီးတော့မှဘုရားသခင်အဆုံးသတ်မဲ့ကာလဖြစ်သောကြောင့်မကောင်းမှုလည်းအဆုံးထိကိုဘုရားသခင်ကခွင့်ပြုတာဖြစ်တယ်ဒီနေရာမှာဒီမိစ္ဆာပရောဖက်ကလည်းပဲနမိတ်လက္ခဏာခက်အဆက်ဆက်တမအောင်နံပါတ်1ခက်အဆက်ဆက်ကမိစ္ဆာပရောဖက်ဒီပြုတဲ့နမိတ်လက္ခဏာတဲ့ကြီးမားတဲ့လူတွေကိုအားစေနိုင်အားသက်စေနိုင်လောက်တဲ့နမိတ်လက္ခဏာကိုပြုတယ်တဲ့နော်ပြီးရင်ကောင်းကင်ကနေမေးတွေတော့မှကြာစီနိုင်တယ်ဒါကဘာကူ तू ကလိုက်တုနေတာလဲဆိုရင်ဒီတက်တိခန္ဓာဘာနော်တက်တိခန္ဓာဘာကကောင်းကင်ကနေမေးကြာစီနိုင်တယ်စသဖြင့်နော်ဒီတက်တိခန္ဓာအိုးကိုလည်းသူကအတုခိုးတာကိုကျွန်တော်တို့တွေ့ရပါတယ်ဓမ္မဟောင်းမှာဆိုရင်လည်းမောရှိတို့အေလိယတို့ကကောင်းကင်ကနေမေးနော်ဆင်းတယ်လို့နော်အေလိယဆိုကောင်းကင်ကနေမေးခေါ်ပြီးတော့မှသူ့ကိုရံပစ်ပြုတဲ့လူတွေကိုလောင်ကျွမ်းစေတယ်မောရှိဆိုရင်လည်းရစ်ပလင်မှာပေါ့နော်ကောင်းကင်ကနေမေးကြတာကိုကျွန်တော်တို့တွေ့ရတယ်အလားတူပဲဒီမိစ္ဆာပရောဖက်ကလည်းတကယ်ပဲလူသမိုင်းမှာဖျားရဲ့စီခံကြုံစစ်တွေနော်ပြုတ်ခဲ့တဲ့နမိတ်လက္ခဏာတွေလူပဲသူကလည်းနမိတ်လက္ခဏာများစွာကိုနော်ဒါဖန်စစ်သူကပြုတ်လို့တာကိုကျွန်တော်တို့တွေ့ရပါတယ်အဲ့ဒါကြောင့်စာတန်အသုံးပြုတဲ့မိစ္ဆာပရောဖက်တွေကလည်းနမိတ်လက္ခဏာကိုအရင်ကတည်းကဒီနောက်ဆုံးသောကာလမှာနမိတ်လက္ခဏာကိုပူ၍လုတ်လာမယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒီကာလကြည့်မယ်ဆိုရင်နောက်ဆုံးသောကာလဖြစ်ပါတယ်လူတွေဟာတာ၍နော်ပညာတိုးပွားတယ်နမိတ်လက္ခဏာကိုစိတ်ဝင်စားလာတာကိုတွေ့ရနမိတ်လက္ခဏာဆိုတဲ့အခါမှာတဘာဝလို့ဝိညာဉ်လောကကိုပို့ပြီးစိတ်ဝင်စားကြပါတယ်အခုနောက်ဆုံးဒီရုပ်ရှင်ဇာတ်ကားတွေကြည့်မယ်ဆိုရင်ရုပ်ရှင်ရုံမှာပြတဲ့ကားတွေကြည့်မယ်ဆိုရင်သိပ္ပံကားမဟုတ်ရင်တရေကားနော်ဒီကားတွေဆိုရင်လူတွေကကြိတ်တူတန်းစေကြတာကိုကျွန်တော်တို့တွေ့ရတယ်ဒါကိုကြည့်ချင်းအပြင်နောက်ဆုံးသောကာလမှာလူသားတွေရဲ့
နော်စိတ်ဝင်စားမှုဟာအတိပညာဖြစ်တဲ့အတ္တပညာအတိပညာဖြစ်တဲ့သိပ္ပံကဥပမာစွမ်းအားရှင်ကားတို့ပါတော့ဗောနော်ဂျူဒါကာအဗာတာတို့ Terminator တို့စသဖြင့်ဗောနော်စိတ်ယုတ်ကားဒါတွေကိုလူတွေကစိတ်ဝင်စားလာတော့ကျွန်တော်တို့ X-Men စသဖြင့်ဗောနော် Superman Batman စသဖြင့်စွမ်းအားရှင်တွေကိုပို့ပြီးစိတ်ဝင်စားတစ်ဖက်မှာလည်းသွေးဆုပ်ဖုတ်ကောင်တို့တရေကားတို့ပို့ပြီးတော့မှလူတွေစိတ်ဝင်စားလာတော့ကျွန်တော်တို့တွေ့ရတယ်ဒါတွေကြည့်ချင်းအားဖြင့်နောက်ဆုံးသောကာလမှာလူတွေရဲ့စိတ်ဟာတဘာဝလိုဝိညာဉ်လောကမိစ္ဆာနော်တနည်းအားဖြင့်ဒီမောအတ္တဆိုးနော်အတ္တဝိဇာအတ္တနော်အဲ့ဒီအရာတွေကိုလူတွေကတအားလိုက်စားလာမှာဆိုတာကျွန်တော်တို့ကြိုတင်ခံမှန်းလို့ရတယ်တစ်ဖက်မှာလည်းသိပ္ပံပညာကအင်မတန်မှတိုးတက်ပြတော့မှစိတ်ယုတ်လူသားတွေနော်တီထွင်ကြမှာကိုကျွန်တော်တို့ဒါမြင်တွေ့ရပါတယ်ကျွန်တော်တို့ဒီနေရာမှာလည်းယုံကြည်သူတွေကလည်းပဲနော်ယုံကြည်သူတော်တော်များများဟာလည်းပဲဒီခေတ်မှာဆိုနမိတ်လက္ခဏာစိတ်ဝင်စားပါတယ်နမိတ်လက္ခဏာပြနိုင်မှနည်းနည်းပါးပါးတကူပြနိုင်မှသူတို့စိတ်ဝင်စားတာကိုကျွန်တော်တို့တွေ့ရတယ်စစ်မှန်တဲ့နမိတ်လက္ခဏာဆိုတာရှိပါတယ်ရှင်တော်ဝိညာဉ်တော်ရဲ့တကူဟာကန့်တတ်မရှိပါဘူးဧဝံဂေလိတရားနဲ့ရှင်တော်ဝိညာဉ်တော်ရဲ့တကူနမိတ်လက္ခဏာတွေကခက်အဆက်ဆက်ဒီနေ့ထိထင်ရှားပါတယ်သို့တော်ညာလည်းပဲရှင်တော်ဝိညာဉ်တော်ပြုတ်တဲ့နမိတ်လက္ခဏာတွေကပြစားဖို့6လန့်ဖို့မဟုတ်ပဲနဲ့ယေရှုခရစ်ဘုန်းထင်ရှားစေဖို့ဧဝံဂေလိတရားကျေပြန့်ဖို့အမြဲတမ်းဖြစ်ပါတယ်ဘုရားဘုန်းအမြဲတမ်းထင်ရှားပါတယ်အဲ့ဒါကြောင့်ဒီကျွန်တော်တို့ယုံကြည်သူများလည်းပဲဒီနောက်ဆုံးသောကာလမှာနမိတ်လက္ခဏာကိုကျွန်တော်တို့အယူမှုဖြစ်တဲ့အခါမှာကျွန်တော်တို့စာတန်ရဲ့လက်စားခြင်းမိစ္ဆာ prophet ဝိညာဉ်ရဲ့လက်စားခြင်းထဲမှာမပါဝင်မှုမပါမိမှုကျွန်တော်တို့တမာတရားကိုကြော်လွန်ပြီးဧဝံဂေလိတရားကိုကြော်လွန်ပြီးနမိတ်လက္ခဏာကိုကျွန်တော်တို့အယူမူလိုက်ပြီးတော့မှတစ်ချိန်လုံးလိုက်ပြီးတော့မှကျွန်တော်တို့လက်စားခြင်းထဲမှာမပါမိမှုလဲကျွန်တော်အထူးသတိပေးခြင်းပါတယ်ရှင်ပေါလုပြောလို့ပဲဟေလတ Greek တွေကတော့နော်ပညာကိုအသိပညာကိုသူတို့ကစိတ်ဝင်စားတယ်ဂျူးလူမျိုးယူဒလူမျိုးကြတော့နမိတ်လက္ခဏာကိုစိတ်ဝင်စားတယ်ဒီနေ့တမာတရားကိုကြော်လွန်ပြီးတော့မှကျွန်တော်တို့လောကအတိတရားသိပ္ပံအတ္တတမာတရားကိုကြော်လွန်ပြီးတော့မှတဘာဝလိုနမိတ်လက္ခဏာကျွန်တော်တို့ဓာတ်တွေကိုအယူမှုเนาะကျွန်တော်တို့လိုက်လာနေမယ်ဆိုရင်ကျွန်တော်တို့လက်စားခြင်းထဲမှာကျွန်တော်တို့ပါမိမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့လေဝါကားတိုင်းဧဝံဂေလိတရားနဲ့တမာတရားကြော်လွန်ပြီးတော့မှဒီနမိတ်လက္ခဏာတွေကိုအထင်ကြီးပြီးတော့မှကျွန်တော်တို့အယူမှုကျွန်တော်တို့တစ်ချိန်လုံးမလိုက်မိဘူးရလဲကျွန်တော်တတိပေးချင်ပါတယ်။ဘာကြောင့်လဲဆိုတော့တရားဟောရကျမ်းအခန်းကြီး73အငယ်1နဲ့1ကနေ4ကျွန်တော်ဖတ်မယ်ဆိုရင်တင်တို့တွင် prophet ပြုသောသူအိမ်မက်ကိုမြင်သောသူသည်ပေါ်လာ၍တင်တို့မတိသောအခြားတစ်ပါးသောဘုရားကိုစီးကပ်၍ဝတ်ပြုကြစုဟုပြောဆိုလျင်နမိတ်လက္ခဏာအံ့ဘွယ်သောအမှုကိုပေး၍ထိုနမိတ်လက္ခဏာအံ့ဘွယ်သောအမှုသည်ပြည့်စုံတော်လဲထို prophet ပြုသောသူအိမ်မက်ကိုမြင်သောသူတို့၏စကားကိုနားမထောင်ရနော်ဟိုးဓမ္မဟောင်းခေတ်ကလေးက prophet ကြီးမောရှိကဣသရေလလူမျိုးတွေကိုတတိပေးခဲ့ပါတယ်ဒီလိုထဲမှာprophet ပြုသောသူအိမ်မက်မဲ့သောသူယူပါယုံမြင်တတ်သောသူရှိမယ်တဲ့နော်သူကနမိတ်လက္ခဏာတွေအော့ဘွယ်တွေပြုမယ်သူရဲ့နမိတ်လက္ခဏာတွေ prophet ပြုချင်ပြည့်စုံတော်ညာလဲပဲတခြားဘုရားကိုကိုးကွယ်ရအောင်လို့ပြောရင်မယုံကြနဲ့တဲ့အဲ့ဒါကြောင့်ဒီမိစ္ဆာ prophet တွေလည်းပဲစာတန်ရဲ့အစီခံကြုံတွေရလည်းပဲနမိတ်လက္ခဏာကိုကြီးမားစွာမြတ်ဝါထင်ပြုတ်နိုင်တဲ့လူတွေကိုလက်စားနိုင်တဲ့လူတွေအထင်ကြီးအောင်လုပ်နိုင်တယ်6လန့်နိုင်တယ်အားသင့်စေနိုင်တယ်ပြစားနိုင်တယ်ဆိုတာကျွန်တော်တို့သိရတယ်ဘုကောညာလည်းပဲရည်ရွယ်ချက်မမှန်ဘူးဖရာသခင်ဘုန်းတော်အတွက်မဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ငင်းပယ်ဖို့အမတန်မှအရေးကြီးပါတယ်ဒီနေရာမှာလည်းเนาะကြီးမားသောနမိတ်လက္ခဏာပြုမဲ့လူတွေကတအားအောလာတဲ့အခါမှာသူကเนาะသူ့ရဲ့ရည်ရွယ်ချက်က antichrist ကိုးကွယ်ဖို့သူနဲ့သူ့ရုပ်တုကိုးကွယ်ဖို့
သူရဲ့ရွေချက်ဖြစ်ပါတယ်တားရဲ့နဲ့ရုပ်တုကိုသူကပြုတ်လို့ခိုင်းပြီးတော့မှကိုးကွယ်ခိုင်းတာကိုကျွန်တော်တို့တွေ့ရတယ်လူတွေကိုကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်ပထမသားရဲ့ရှိ၌ပြပိုင်သောနမိတ်လက္ခဏာတို့အားဖြင့်မြေကြီးသားတို့ကိုလှည့်ဖြား၏ဓာနှင့်ခုတ်သောဒဏ်ချက်ကိုခံရ၍အသက်ရှင်သေးသောသားရဲ့ရုပ်တုကိုလှုပ်စီခြင်းကမြေကြီးသားတို့ကိုမှာထား၏သားရဲ့ရုပ်တုသည်စကားပြောနိုင်မည်အကြောင်းနဲ့မိမိကိုမကိုးကွယ်သောသူရှိသမျှတို့ကိုတတ်ခြင်းကပြုနိုင်မည်ကြောင်းရုပ်တု၌အသက်ကိုတွင်ပေးရသောအခွင့်ကိုလည်းရ၏တဲ့နော်ဆိုတော့ဒီမိစ္ဆာ prophet ကနမိတ်လက္ခဏာကြီးစွာပြုတယ်ဒါရဲ့ရှိမှာလူတွေကိုထင်ကြီးစေတယ်ဒါရဲ့ကိုယ်၌ကလည်းနော်တည်ခြင်းကနေပြန်ထမြောက်တော့ကြောင့်နမိတ်လက္ခဏာတွေကအဆုံးစွန်ဖြစ်အဲ့ဒါကြောင့်လူတွေကအော်ဘရောမှာနော်သူ့ရဲ့ဒီတားရဲ့ရုပ်တုကောင်မှစိုက်ဖို့ရန်သူကနော်အမိန့်ပေးတာကျွန်တော်တို့တွေ့ရတယ်အန်တီခရစ်ကိုမြင့်တင်တဲ့ဒီနေရာမှာပေါ့နော် anti god anti christ and the spirit ဖျားကိုဆန့်ကျင်တယ်သို့မဟုတ်ဖျားနေရာမှာနေရာယူတဲ့စာတန်ငကားက anti christ ခရစ်တော်ကိုဆန့်ကျင်တယ်သို့မဟုတ်ခရစ်တော်ကဲ့သို့ပြုမှု anti christ anti spirit တရှင်တော်ဝိညာဉ်တော်ကိုဆန့်ကျင်တယ်ဝိညာဉ်တော်ကဲ့သို့အလုပ်လုပ်နေတယ်ဒီသုံးပွင့်ဆိုင်ပေါ့နော်စာတန်နဲ့အပေါင်းပါသူတို့သုံးဟွာကျွန်တော်တို့ဒီဟာတွေ့ရတယ်အဲ့ဒီမိစ္ဆာ prophet က anti christ ကိုကိုးကွယ်ရမြင့်တင်တယ်နော်တနည်းအားဖြင့်ရုပ်တုရဲ့ရုပ်တုကိုလည်းလုတ်ခိုင်းတယ်ကိုးကွယ်ခိုင်းတယ်မကိုးကွယ်တဲ့သူနော်တေတံအမိန့်ထုတ်တာကျွန်တော်တို့တွေ့ရတယ်အဲ့ဒီသားရဲ့ရုပ်တုကိုတော့မှအသက်သွင်းပြီးတော့မှစကားပြောစီအဲ့ဒီရုပ်တုကစကားပြောနိုင်တဲ့ခါမှာလူတွေကပူပြီးနော်ကြည်ညိုလေးစားတယ်ဒီခက်မှာလည်းတွေ့မှာပဲ Facebook ထဲမှာဓာတ်ပုံတွေဗီဒီယိုတွေဟိုရုပ်တုကစကားပြောတယ်ဟိုရုပ်တုကမျက်ရည်ကျတယ်ဆိုတဲ့ဟာတွေဟိုရုပ်တုကမျက်စိကနေသွေးမျက်ရည်တွေကျတယ်နော်အမျိုးမျိုးခုခက်မှာ Facebook မှာတင်းပါတယ်ကျွန်တော်တို့မယုံဘူးဖြစ်ပါတယ်ဖယားသခင်ကရုပ်တုကိုစကားမပြောခိုင်းနော်သူရဲ့အဲဝံလေးတရားတွေ့ရှိပါတယ်နော်ကျွန်တော်ခရိယန်ထဲမှာတော့မဟုတ်ရုပ်တုနော်မေရောကမျက်ရည်ကျတာတို့နော်သွေးမျက်ရည်စင်တာတို့မျိုး Facebook ပေါ်မှာတင်ကြတာကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့မယုံဘူးဖြစ်ပါတယ်ဆိုတော့ဒိုင်လခက်ကဲလို့ပဲဒိုင်လတို့ခက်ကဲလို့ပဲတားရဲရဲ့ရုပ်တုကိုမကိုးကွယ်တော့သူဟာဒီတိုင်းဒါချမှတ်ခြင်းခံရတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့တားရဲ့ရုပ်တုတော်စကားပြောခိုင်းနေဆိုတော့ဒီခက်နဲ့ကျွန်တော်တို့ကြည့်မယ်ဆိုရင်တကယ်တဘာဝလိုနမိတ်လက္ခဏာလည်းဖြစ်နိုင်တယ်လို့ကျွန်တော်တို့ဒီ IT ခက်မှာဆိုရင် 3D image ပုံစံလာစကားပြောဖို့ကနော်တိတ်ပံကားထဲမှာကျွန်တော်တို့တွေ့တဲ့အခါမှာလူကမရှိပြီမဲ့အဝေးကနေနော်ဒါ 3D ပုံစံနဲ့နော်ပေါ်လာပြီးတော့မှစကားပြောတာတို့မဟုတ်စိတ်ရုပ်ပုံစံလားကျွန်တော်တို့အမျိုးခံမှန်းလို့ရပါတယ်လို့ကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်အငယ်16မှာငွေရတတ်သောသူစင်ရဲသောသူကြုံခံရသောသူလွတ်တော်သူအကြီးငယ်ရှိသမျှတို့သည်လက်ရလက်၌ဖြစ်စီနဖူး၌ဖြစ်စီတစိတ်လက်မှတ်ကိုခံစေခြင်းက၎င်းထိုတစိတ်လက်မှတ်တီးဟူသောသားရဲ့ဤနာမဖြစ်စီနာမဤအရေးအတွက်ဖြစ်စီတခုခုကိုမခံရသောသူတယောက်မြတ်မယောင်းမဝယ်စီခြင်းက၎င်းစီရင်ဤနော်ဒီမှာလူတန်းစားအမျိုးလူသားအလုံးကဒီတ
တာရဲ့စိတ်လက်မှတ်ကိုเนาะခံရမယ်เนาะဆိုပြီးတော့မှအမိန့်ချတာကိုကျွန်တော်တို့တွေ့ရတယ်ဒီတာရဲ့စိတ်လက်မှတ်ဖြစ်တဲ့တာရဲ့နာမည်သို့မဟုတ်တာရဲ့အဲ့ဒီနာမည်ရဲ့ကိန်းကနန်းเนาะအဲ့ဒီစိတ်မရှိဘူးဆိုရင်ရောင်းဝယ်ဖောက်ကားလို့မရဘူးเนาะဆိုတာကျွန်တော်တို့တွေ့ရတယ်ဒီနေရာမှာတာလက်ရလက်နဲ့နှစ်ဖူး၌တာရဲ့အမတ်တစိတ်ခံယူဖို့ရအမိန်ပေးတယ်အဲ့ဒီအမတ်တစိတ်မရှိတော့သူရရောင်းဝယ်ဖောက်ကားလို့မရဘူးเนาะတနည်းအားဖြင့်စီးပွားရေးနဲ့လူမှုရေးကိုထိန်းချုပ်ခြင်းခံရမှာဖြစ်ပါတယ်เนาะအဲ့ဒီတာရဲ့တစိတ်ခတ်ချင်းခံရတော့သူတွေကတူးချင်းထိန်းချုပ်တော့စနစ်ပေါ်လာမှာဖြစ်တယ်အခုခေတ်မှာလည်းရှိနေပါပြီကျွန်တော်တို့တခြားမကြည့်တဲ့ iPad Apple ကျွန်တော်တို့ iPhone iPad တွေတောင်မှเนาะလုံခြုံရေးစနစ်အားမြင့်တာဖြစ်တယ်သူတို့ဖုန်းတွေကိုဘယ်နေရာမှာဘယ်ဖုန်းရောက်တယ်ဆိုတာသူတို့ဌာနချုပ်ကနေကောင်းကောင်းသိဟိုတလောတုန်းကအမေရိကမှာเนาะ iPhone ဆိုင်တွေလှူယူခြင်းခံရတဲ့အခါမှာသူတို့ရဲ့အဲ့ဒီဖုန်းရဲ့ screen မှာအလိုလို automatic เนาะပေါ်လာတယ်ခင်ဗျားယူတဲ့ဖုန်းခင်ဗျားယူတဲ့ဆိုင်ကနေပြန်ထားပါတို့မဟုတ်အဲ့ဒါမဟုတ်ဘူးဆိုရင်အာနာပိုင်တွေကလာရှာလိမ့်မယ်ဆိုပြီးတော့မှတတိပေးတာကိုကျွန်တော်တို့တွေ့ရတယ် iPhone တော့မှဒီလောက်တော့မှအဆင့်မြင့်တယ်လုံခြုံရေးစနစ်ဒီနေရာမှာကျွန်တော်တို့ပြောနေတာရှိပါတယ်အခု 5G တို့ပါတော့เนาะ internet era တွေဆိုတော့တအားနေကလာပါပြီเนาะဒါလူအိုးချင်းကိုထိန်းချုပ်ဖို့ရနောက်ဆုံးသောကာလမှာဒီနေ့အာနာပိုင်တွေဟာကဘာကြီးကိုเนาะဘဟုစနစ်နဲ့အာနာရှင်စနစ်နဲ့တနိုင်ငံစနစ်နဲ့ဒါသူတို့ကချုပ်ကန်ခြင်းတာဖြစ်တယ်လုံခြုံရေးစီးပွားရေးလူမှုရေးအားလုံးကိုတနေရာကနေချုပ်ကန်မှုဒါဒီနေ့စနစ်ဟာတားရဲကအသုံးပြုမယ်ဆိုတာကျွန်တော်တို့ဒီနေရာမှာတွေ့ရပါတယ်เนาะဒီတစိတ်ကတော့ဘယ်လိုပုံစံဖြစ်မလဲ biometric ကျွန်တော်တို့ biometric လို့ခေါ်တဲ့ဒါလူတယောက်ကိုပေါ့နော်ဘယ်သူလဲဆိုတာပေါ့နော် identify လုပ်နိုင်တဲ့စနစ်လည်းဖြစ်နိုင်တယ်ဥပမာကျွန်တော်တို့ဖုန်းဒီမှာဆိုရင်ဒါလက်ပွေနဲ့လားမျက်နှာနေထားနဲ့လားတန်နဲ့လားစသဖြင့်ပေါ့နော်ဒါဒီ system လည်းဖြစ်နိုင်တယ်ဒီလူဟာဘယ်သူလဲဆိုတာပေါ့နော်ချက်ချင်းပေါ်ထုတ်နိုင်တဲ့စနစ်သို့မဟုတ်ကွန်ပျူတာနာဘာကုတ်နော်ကျွန်တော်ဈေးဝယ်တဲ့အခါမှာကွန်ပျူတာဘာကုတ်ဒီအဲ့ဒီစနစ်လားသို့မဟုတ် microchip နော် microchip လို့အခုပြောနေကြတဲ့ဟာနော် company တွေတချို့တွေကျင့်သုံးနေကြပါပြီဒီစနစ်လားသို့မဟုတ်အနောက်နိုင်ငံမှာအသုံးပြုကြတဲ့ social number မပုံတင် number ပေါ့ဗျာကျွန်တော်တို့နိုင်ငံအတွက်တော့အဲ့ဒီပုံစံလားဒီသစိတ်ဟာပေါ့နော်သို့မဟုတ် credit card နော် Visa Mastercard credit card ဒီပုံစံလားဘာကြောင့်လဲဆိုတော့အနောက်နိုင်ငံတွေမှာဆိုရင်ကျွန်တော်တို့ဖွံ့ဖြိုးပြီးအနောက်နိုင်ငံမှာမဟုတ်ပါဘူးဖွံ့ဖြိုးပြီးသားနိုင်ငံတွေမှာငွေစစ်ကူငွေချင်းမသုံးတော့ပါဘူးเนาะကျွန်တော်တို့ငွေစစ်ကူဘယ်လောက်ပဲရှိဒီကမရှိဘူးဆိုရင်တော်တော်ဒုက္ခရောက်ပါတယ်လီရင်ကွင်းတွေမှာစားတောက်ဆိုင်တွေမှာပေါ့เนาะကျွန်တော်တို့ဒါဒီစနစ်ပုံစံနဲ့ပေါ့เนาะအစစ်မြင့်လူတအိုးချင်းစီတိုင်းကိုထိန်းချုပ်နိုင်တဲ့ဒီစနစ်ဒါပေါ်လာမှာဖြစ်တယ်အခုလည်းပေါ်နေပြီအခုပေါ်နေတဲ့အရာတွေထက်တောင်မှเนาะကြာအောင်မယ်ဆိုရင်တော့ဒါချက်စစ်မြင့်တဲ့အရာတွေလည်းထပ်ပြီးတော့မှပေါ်လာနိုင်ပါသေးတယ်ဆိုတဲ့ချက်ဖြစ်ပါတယ်တမန်တော်များခက်ကဲလို့ပဲအဲ့ဒီဗီရန်ကြီးကာလမှာစီးပွားရေးလူမှုရေးเนาะလူတွေနဲ့ဆက်ဆံရေးရောင်းဝယ်မှုကအလုံးခက်ခဲမှာဖြစ်တယ်ကနဦးတမန်တော်တွေလည်းသူတို့ညင်ပန်းနေစချင်းခံရတဲ့အခါမှာပတ်ဝန်းကျင်မှာရက်ကွက်မှာเนาะရောမတွေလည်းကြောက်ရ Greek တွေလည်းကြောက်ရကုလူမျိုးချင်းကုဘာသာဝင်ချင်းဂျူးတွေလည်းကြောက်ရစသဖြင့်သူတို့ဟာစီးပွားရေးထိခိုက်တယ်စာဝတ်နေခက်ခဲကြက်တဲတာတွေလည်းကျွန်တော်တို့တွေ့ရပါတယ်ဒီဗီရန်ကြီးကာလမှာရှိနေတဲ့เนาะတားရဲကိုယေရှုခရစ်တော်ကောင်းကောင်းသိပြီးလက်ခံပြီးယုံကြည်ပြီးเนาะတားရဲကိုမကူးကွယ်တော့ဘူးဆိုတဲ့လူတွေအတွက်အမတန်မှခက်ခဲချက်တဲတဲ့ကာလ
နော်ရောက်လာမှာဖြစ်တယ်ဆိုတော့ဒီနေရာမှာတားရဲ့ဤအမတ်တစိတ်ဆိုတာပါလေနဖူးမှာတလကောင်လက်ရလက်မှာတလကောင်အဲ့ဒီတစိတ်ခတ်ချင်းခံရမယ်တဲ့တနည်းအားဖြင့်ဒီအမတ်တစိတ်ဆိုတာကျွန်တော်တို့သစ္စာခံခြင်းသဘောဖြစ်တယ်ဘုရားခင်ကိုသစ္စာခံတဲ့လူသို့မဟုတ်စာတန်တားရဲ့ကိုအန်တီခရစ်ကိုသစ္စာခံတဲ့လူဆိုကြတော့မှကျွန်တော်တို့ခွဲခြားခြင်းဖြစ်ပါတယ်တစ်ဖက်မှာသစ္စာခံခြင်းဖြစ်တယ်လို့ပိုင်ဆိုင်ခြင်းလည်းဖြစ်ပါတယ်အမတ်သားကျွန်တော်တို့ကဘာဦးချက်ခန်းကြီးလေးအငယ်15မှာဆိုရင်ကိုင်းနာဟာသူ့ညီအာဘီလကိုတပ်ပြတဲ့အခါမှာနော်ဘုရားခင်ကသူ့ကိုလည်းတခြားလူကထပ်ပြီးတော့မှသူ့ကိုမတတ်မိဘူးနော်ကိုင်းနာကိုသူ့ပေါ်မှာသူကအမတ်တစိတ်နော်လှုပ်ထားပါတယ်နော်ကဘာဦးချက်ခန်းကြီးလေးအငယ်15လူတွေကကိုင်းနာကိုမတက်ရလေအောင်နော်ဒါသူ့ပေါ်မှာအမတ်ပေးထားတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒါဘုရားခင်လုပ်တဲ့အရာကိုစာတန်ကလည်းအတူယူတာဖြစ်တယ်အတူခိုးနေတာဖြစ်တယ်ကျွန်တော်တို့တရားဟောရဲ့ချက်ခန်းကြီး6ငယ်8မှာကြတော့ဂျူးလူမျိုးများဟာသူတို့ရဲ့လက်မှာတလကောင်းနဖူးမှာကျန်းစာတွေနော်ဆွဲချိတ်ရမယ်နော်ဘုရားခင်ကိုအောက်မေ့ဖို့ကျန်းစာတွေနှုတ်ကပတ်တော်တွေခြီထားရမယ်ဆိုတဲ့ဒါပြည့်ညက်ရှိပါတယ်လက်တွေ့ကြလဲဖာရရှဲတွေကလုပ်ပါတယ်နော်ကျွန်တော်တို့တချို့ကတော့နဖူးနဲ့လက်မှာခြီမဲဆိုတဲ့ဟာကတော့တကယ်ခြီမှုမဟုတ်ဘဲနဲ့မိမိရဲ့အတွေးခေါ်အာယုံပြုတ်ခြင်းဟာအမြဲတမ်းနှုတ်ကပတ်တော်ဖြစ်ရမယ်လက်မှာခြီတယ်ဆိုတာကတော့မိမိရဲ့လှုပ်ဆောင်ချက်နော်ဘုရားရဲ့အလိုတော်နဲ့နှုတ်ကပတ်တော်နဲ့ကိုက်ညီရမယ်ဆိုတဲ့သဘောအနဲ့ပြန်တာလည်းရှိပါတယ်။ဘာပဲဖြစ်ဖြစ်ဒါတွေကလည်းပဲဘုရားသခင်အသုံးပြုတဲ့တစိတ်အမတ်သားဘုရားပေါ်မှာတစ္ဆာရှိခြင်းတစ္ဆာခံခြင်းကိုပြတဲ့အရာတွေဖြစ်ပါတယ်။နောက်ရည်ကြည်လအခန်းကြီး9အငယ်4ကနေ6မှာလည်းပဲကောင်းကင်တမန်တွေကိုဘုရားသခင်ကဂျေရုဆလင်မြို့မှာတစ္ဆာရှိတဲ့ဂျိုးတွေကိုသူတို့ရဲ့နဖူးမှာတစိတ်ခတ်ဖို့အမိန့်ပေးထားပါတယ်ကျွန်တော်တို့ရေကြီးလာခန်းကြီးကိုအငယ်4 6ကျွန်တော်တို့တွေ့ကြည့်မယ်ဆိုရင်မြို့လည်းလိုက်လျှောက်သွားလို့မြို့ထဲမှာပြုတ်သမျှသောဆက်စုပ်ယွန်ရှာပွဲအမှုတို့ကြောင့်ညီးတွားငူကြွေးသောသူတို့၏နဖူးကိုထိုးမှတ်လော့အသက်ကြီးသောသူအသက်ငယ်သောသူအပြူမသူငယ်မိန်းမတို့ကိုရှင်းတတ်ကြလောတို့ရတဲ့အမတ်ပါသောသူကိုမချင်းကကြနဲ့အသက်ဘေးကနေလွတ်ခွင့်ပေးပါတယ်ဒီနေရာမှာနဖူးမှာတစိတ်ခတ်ချင်းခံရတဲ့လူတွေကတော့တကယ်ဒါနဖူးတော့တကယ်သူတို့ရဲ့ဒီခေါင်းတကယ်ခန္ဓာကိုယ်ရဲ့နဖူးတော့ဒါဖြစ်ပုံမရပါဘူးကောင်းကင်တမန်နေတာမြင်နိုင်တဲ့အမတ်သားဖြစ်ပါတယ်ဒါတော့ဝိညာဉ်လောကထဲမှာကောင်းကင်တမန်နေတာမြင်နိုင်တဲ့အမတ်သားဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဆက်လက်ပြီးတော့မှကျွန်တော်တို့ဗျာဒိတ်ချက်ခန်းကြီးခွန်အငယ်1ကနေ8ဗျာဒိတ်ချက်ခန်းကြီး14အငယ်1မှာလည်းပဲဂျူးလူမျိုးရွေးကောက်ခြင်းကတဲ့3,400,000တော့လူပြိုတွေဟာလည်းပဲနဖူး၌တစိတ်ခတ်ချင်းခံရတယ်တိုးတငယ်နဲ့ခမေးတော်ရဲ့နာမကိုသူတို့ရဲ့နဖူးမှာကပီးတင်ထားခြင်းအခရာတင်ခြင်းခံရတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒီအမတ်တစိတ်ခတ်ချင်းကလည်းပဲဘုရားသခင်ပိုင်ဆိုင်တယ်ဘုရားသခင်ကွယ်ကားတယ်ဆိုတဲ့အကြောင်းကိုဖော်ပြခြင်းဖြစ်ပါတယ်เนาะဖော်ပြခြင်းဖြစ်တယ်ဒါရေးနာမည်သို့မဟုတ်ဟုတ်ပြီဆိုတော့ဒီຢာတွေကတော့ဘုရားသခင်ကသူ့လူတွေကိုအမတ်တစိတ်เนาะပေးတယ်တစိတ်ခတ်ထားတယ်เนาะတချို့ဟာတွေကတော့ဝိညာဉ်ထဲမှာပဲဖြစ်တယ်ဝိညာဉ်ထဲမှာပဲကောင်းကင်တမန်တွေပဲမြင်ရတဲ့အရာတွေဖြစ်တယ်တချို့ဟာတွေကတော့အာနေရနေကွယ်ကာမှုဖြစ်တယ်တချို့ဟာတွေကတော့เนาะဒါဘုရားသခင်ပေါ်မှာတစ္ဆာရှိခြင်းเนาะပြတ်သားတဲ့အနေနဲ့ဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒီနေရာမှာလဲစာတန်ကအမြဲတမ်းသူဟာအတိတ်ကိုမဖန်တီးပါဘူးเนาะသူဟာဘုရားလုပ်ပေးတဲ့အရာတွေကိုပဲသူ့ကိုနေတာကျွန်တော်တို့တွေ့ရတယ်ဒီနေရာမှာလဲစာတန်ကတားရဲကသူ့ရဲ့လူတွေကိုเนาะဒါအမတ်ပေးပါတယ်ဒီနေရာမှာ
the Zay Pede, Tamade, no, this Hakanjin, no, Pine Saint Jingo, Jara Chibare, Daye Amat, Daye the Zay Lima Ha, Bale Suye, Daye Nami Dobo, Eddie Nami ye, Kingana, Eddie Nami ye, Namba, a year trip, George Chibare, Daye E. Number a year trip, no? Daye number a year trip to mo. Louis a year trip left today, look your body. Any Daye number a year to have, Lunet less high, Louis number left today, look your body. Number garo, chow ya, chow said chow, Domo chow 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 your body. Did I usually bet to the since I'm a Swedish Yabe? Kingana ne, kong, no? Konganaha. ပြည့်စုံခြင်းတို့မို့ဖယားသခင်ရဲ့ဒါကိန်းကနန်းဖြစ်ပါတယ်ဒီနေရာမှာဖယားသခင်ရဲ့ကိန်းကနန်းတဲ့เนาะတစ်ခုရောပြီးတော့မှ6ကနန်း666ဆိုတာကတော့ဒါလူတို့မဟုတ်မကောင်းမှုမကောင်းဆိုးရဲ့ number လို့เนาะသတ်မှတ်ကြတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီတိုင်းတွေ့ကြည့်မယ်ဆိုရင်666ဆိုတာဖယားနံပါတ်မဟုတ်ပဲねလူရဲ့ number မကောင်းမှုရဲ့နံပါတ်ဖြစ်တယ်လို့ကျွန်တော်တို့ခံမှန်းလို့ရပါတယ်။တစ်ဖက်မှာတော့ဒီနံပါတ်ကိုအမျိုးမျိုးနော်ရည်တွက်ကြပါတယ်။ကျွန်တော်တို့ခုနကကျမ်းစာကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်ဤရ၌ပညာရှိ၏ဉာဏ်ရှိသောသူသည်တာရဲ့အရည်တွက်ကိုရည်တွက်စီလူရဲ့အရည်တွက်ဖြစ်၏666လည်းဖြစ်၏တဲ့။ရည်တွက်ရမယ်ဆိုရင်တော့ Gematria ဆိုပြီးတော့မှဂျူးတွေကစကလုံးများရဲ့တန်ဘူးစကလုံးများရဲ့အရည်တွက်နော်ကိန်းကနန်းများကိုစကလုံးများရဲ့တန်ဘူးကိန်းကနန်းများအနေနဲ့အသုံးပြုပြီးတော့မှဒါသူတို့ကဒါကျမ်းစာကိုအနှစ်ပြန်လေးရှိပါတယ်ဆိုတော့ဒီစနစ်ဟာဂျူးတွေရဲ့အသုံးပြုတဲ့စနစ်ဖြစ်ပါတယ်စကလုံးတွေရဲ့တန်ဘူးကိန်းကနန်းကိုပေါင်းပြီးတော့မှအနှစ်ပြန်တဲ့နော်ဒါနေလမ်းဖြစ်ပါတယ် Gematria လို့ခေါ်ပါတယ်ဂျူးတွေလည်းမသုံးပါဘူးကျွန်တော်တို့ဒီGreek တွေလည်းသုံးတာ Greek စာတွေကိုလည်းဒီလိုပဲအသုံးအနှစ်ဖွင့်ကြတာရောမခေတ်မှာလည်းပဲဒီလိုပဲနော် Greek စကားလုံးတွေ Latin စကားလုံးတွေလည်းဒီလိုကိန်းကနန်းအနေနဲ့နာမည်တွေစကားလုံးတွေကိုကိန်းကနန်းအနေနဲ့တွက်ပြီးတော့မှပေါင်းကြတာလည်းကျွန်တော်တို့တွေ့ရပါတယ်ဒီ666နော်666ကိုဒါမျိုးမျိုးအနှစ်ဖွင့်ကြပါတယ်ဆိုတော့တမန်တော်ခက်မှာကြတော့ကျွန်တော်တို့antichrist တမန်တော်ယောမအကရစ်ဘယင်တိုင်းလို antichrist လို့သူတို့ကဒါတတ်မှတ်ပါတယ်ဒါကြောင့်လဲဆိုတော့ empire ကူးကွယ်တဲ့စနစ်ကိုလည်းပြဋ္ဌာန်းထားပါတယ်အဲ့ဒီထဲမှာအဆိုးဆုံးကတော့နေရိုးဖြစ်ပါတယ်နေရိုးဘယင်ဟာလည်းပဲเนาะ antichrist ဖြစ်မယ်666သူ့နာမည်ကိုเนาะဟေပြဲလူနေရိုးကိုင်ဆာNeron Kaiser ဆိုပြီးတော့မှသူ့နာမည်ကိုဟေပြဲလူရေးပြီးတော့မှအဲ့ဒီဟေပြဲစကလုံးတွေကိုเนาะကိန်းကနအနေနဲ့တွက်တဲ့အခါမှာ666သို့မဟုတ်616เนาะ Ron နေရာမှာ Entalo เนาะ Neron မဟုတ်ပဲနဲ့ Nero လို့သုံးတဲ့အခါမှာ616ရပါတယ် Nero လို့သုံးတဲ့အခါမှာ666ရပါတယ်ဒါအတူတူပဲဖြစ်တယ်ဒါမဲ့ဒါ666ကတော့ဖြစ်နိုင်ချေပိုများတယ်ကျွန်တော်တို့မူရင်းကျမ်းများအရာပေါ့နော်ဆိုတော့နှစ်မျိုးတွေ့ရပြီမဲ့666ကဖြစ်နိုင်ချေပိုများတယ်လို့ကျမ်းတပ်ပုဂ္ဂိုလ်တွေကတမိုင်းဆရာတွေကကျွန်တော်တို့ဒါရှင်းပြထားတာကိုကျွန်တော်တို့တွေ့ရတယ်တစ်ဖက်မှာလည်းပဲယောမမှာဆိုရင်နေတို့ဟာနောက်တစ်ချိန်ပြန်လာမယ်နော်သူတည်ပေမဲ့နောက်တစ်ချိန်ပြန်လာမယ်ဆိုတဲ့အယူအဆတွေယုံကြည်မှုတွေလည်းရှိတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။အဲ့ဒါကြောင့် Antichrist ရဲ့သို့မဟုတ်သားရဲ့နံပါတ်ဟာနော်နေရိုးနော်နာမည်ဖြစ်နိုင်တယ်။သားရဲ့နာမည်သို့မဟုတ်နံပါတ်ဟာလို့ဒါထင်မြင်ချက်ရှိပါတယ်။ဒုတိယကတော့ဟေပြဲစကားမှာသားရဲ့ဆိုတဲ့နာမည်ကလည်းပဲနော်ဂိင်္ဂနအနေနဲ့ပေါင်းတဲ့အခါမှာ666နော်ရပြန်ပါတယ်။သားရဲ့ဆိုတဲ့နာမည်လည်းပဲပေါ့နော်။
နောက်တစ်ခုဒါအနစ်ပြန်ချင်းကတော့နော်စကလုံးဒီကိန်းကနန်းကိုရည်တွက်ချင်းကတော့ပုတ်ရဟန်းမင်းကြီးရဲ့သူ့ရဲ့အုတ်ထုတ်လို့ပြောမှတရဖူလို့ပြောရမှာသူ့အုတ်ထုတ်ရဲ့နဖူးစီဒီနဖူးမှာရေးထားတဲ့စာတမ်းပေါ့နော်လာတင်နော်စာထဲမှာဆိုရင်အဲ့ဒီစာလုံးဟာယောမအိခေယယောမကိန်းကနန်းနော်နဲ့အိမ်နဲ့တွက်တဲ့အခါမှာ666ရတယ်လို့လည်းတချို့ပြောပါတယ်နော်ဒါထူးဆန်းပါတယ်အဲ့ဒီစကလုံးကလည်းအဓိပ္ပာယ်လည်းဘုရားသခင်ကိုစားတို့မို့ဘုရားသခင်ဤနေရာ၌ဘုရားသခင်ကိုစားနော်အလုပ်လုပ်တော်သူအုပ်ချုပ်တော်သူစသဖြင့်အဓိပ္ပာယ်ရှိပါတယ်အဲ့ဒီလာတင်စကလုံးတွေရဲ့ကိန်းကနန်းအနေနဲ့ယူတဲ့အခါမှာယူပြီးရင်ပေါင်းတဲ့အခါမှာ666ရတယ်လို့ပြောကြပါတယ်နောက်တစ်မျိုးကတော့ဒီအစ္စလာမ်ဘာသာမှာကျွန်တော်တို့တွေ့ရတယ်အထူးသဖြင့် ISIS တွေကျွန်တော်တို့ဒီသူတို့နဖူးမှာစေးတဲ့နော်အာရဘစ်စာတွေကျွန်တော်တို့တွေ့မှာပါနော် TV ဗီဒီယိုထဲမှာအဲ့မှာသူတို့ရေးထားတဲ့အရာတွေအထူးသဖြင့်အလ္လာဆိုတဲ့စကားလုံးပေါ့နော်သူတို့ရေးတဲ့အခါမှာအာရဘစ်ကိုကျွန်တော်တို့ Greek စကားလုံးနဲ့တွားတူတာကိုလည်းကျွန်တော်တို့တွေ့ရတယ်ပရမစကားလုံးကတော့ X ပုံစံပေါ့နော်X ပုံစံကျွန်တော်တို့တွေ့ရပြီးရင်ဒီလိုပုံစံလိုပေါ့သူတို့ခေါင်းမှာဒီလိုမျိုးအာလာနာမီကိုနော်ဒါစီးထားတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ Greek စကားလုံးနဲ့အနည်းဆက်ဆုံးယူတဲ့အခါမှာဒါဒီလိုရပါတယ်နော်ဒါကဘာအိပဲလဲဆိုတော့ Greek စကားလုံးမှာဒါ660ဆိုပြီးတော့မှဒါတချို့ကဒါ Antichrist ဒါအစ္စလာမ်ထဲကဖြစ်မဲ့အစ္စလာမ်ကောင်းဆောင်ဖြစ်မဲ့အစ္စလာမ်ဘာသာတွေကဖြစ်မဲ့စသဖြင့်အနစ်ပြန်တာလည်းရှိပါတယ်ဆိုတော့အနစ်ပြန်ခြင်းကတော့အမျိုးမျိုးပါတစ်ဖက်မှာကြည့်မယ်ဆိုရင်လည်းဒါအစ္စလာမ်ဘာသာမှာလည်းပဲဒီ Caliphate လုပ်တဲ့အခါမှာရန်သူနယ်မြေကိုသိမ်းပိုက်တဲ့အခါမှာနော်ခေါင်းဖြတ်တဲ့အစင်လာတွေလည်းတမိုင်းမှာကျွန်တော်တို့ဒါတွေ့ရပါတယ်တမိုင်းမှာပဲဖြစ်ဖြစ်ဟိုတော့ ISIS တို့ပဲဖြစ်ဖြစ်ကျွန်တော်တို့တွေ့ရတယ်ဆိုတော့ Antichrist ကလည်းပဲဒီတစိတ်ကိုနော်မခံချင်တော့သူဒီနာမည်တော့မဟုတ်ဒီကိန်းကနန်းဒီနံပါတ်မခံယူချင်တော့သူကိုခေါင်းဖြတ်မယ်ဆိုတဲ့အရာကိုလည်းကျွန်တော်တို့တွေ့ရပါတယ်ကျွန်တော်တို့ဒီအရာတွေကြည့်တဲ့အခါမှာအတိစိတ်တော့ကျွန်တော်တို့မသိနိုင်သေးပါဘူးနော်တိတိကျကျပြောလို့မရပါဘူးလူရဲ့နံပါတ်ဖြစ်တယ်မကောင်းဆိုးဝါနံပါတ်ဖြစ်တယ်ဆိုတော့ကျွန်တော်တို့63လုံးကတော့ကျွန်တော်တို့လက်ခံထားကြပါတယ်ဆိုတော့အတစ်လည်းအနစ်ပြန်ချင်းတွေရှိပါတယ်နော်ဟိုအဖြော်ရည်တန်မှုပေါ်ကတော့မဟုတ်ဒီ COVID-19 တော့မှ666နော်အနေနဲ့ရည်တွက်နိုင်တဲ့လူတွေလည်းရှိပါတယ်မျိုးပါပဲဆိုတော့ခရစ်တော်ကိုယုံကြည်တဲ့ born again စစ်မှန်တဲ့ယုံကြည်သူအနေနဲ့တော့ဒီကိန်းကနန်းဟာကျွန်တော်တို့အတွက်နော်အန္တရာယ်မရှိသလိုအရေးမကြီးတဲ့လောက်ဖြစ်ပါတယ်သို့တော်လည်းတကယ်လို့များချီဆောင်ကြီးမပါဘဲနဲ့ဘီဒန်ကြီးကာလမှာဝင်သွားမယ်ဆိုရင်တော့အဲ့ဒီဝင်သွားတဲ့လူတွေအတွက်တော့အခုချိန်ကနေစပြီးတိဖို့အရေးကြီးပါတယ်။ဘာကြောင့်လဲဒီတစ်စိတ်ကိုခံရပြီဆိုရင်အပင်ငရဲထာဝရငရဲမှာเนาะကျွန်တော်တို့ဒါတွားမှာတေချာပေးသားဖြစ်ပါတယ်။အဲ့ဒါကြောင့်ဒီတစ်စိတ်ကိုငင်းပယ်တဲ့လူကသာလေအသက်ခံရတဲ့လူကသာလေကဲတင်ခြင်းထာဝရအသက်ရမှာမို့လို့ဖြစ်ပါတယ်เนาะကျွန်တော်တို့ဒီနေရာမှာကြည့်တဲ့အခါမှာเนาะဒီဗျာဒိတ်ချခန်းကြီး73မှာတော့ကျွန်တော်တို့စာတမန်နဲ့ရဲ့နော်သူအပေါင်းပါတွေနဲ့သူ့ရဲ့လုပ်ငန်းတွေနော်အပြည့်အဝထင်ရှားတာကျွန်တော်တို့တွေ့ရတယ်စာတန်ဟာဘုရားသခင်ကိုအမြဲတမ်းဆန့်ကျင်တယ်အန်တီဂတ်လုပ်တယ်သူအသက်သွင်းထားတဲ့သူဝင်ပူးထားတဲ့အန်တီခရစ်လူစာတန်ရဲ့လက်ကင်တို့အဲ့ဒီအန်တီခရစ်လူဟာလည်းပဲခရစ်တော်ကိုဆန့်ကျင်တော်သူဖြစ်တယ်ခရစ်တော်နေရာယူတော်သူဖြစ်တယ်မိစ္ဆာ prophet ဟာလည်းပဲ anti spirit တန်ရှင်တော်ဝိညာဉ်တော်ရဲ့နေရာကိုယူတယ်ဝိညာဉ်တော်ကိုဆန့်ကျင်တော်သူဖြစ်တယ်။စာတန်ရဲ့မတန့်ရှင်းတဲ့ညဉ့်ညမ်းတဲ့
သုံးပွင့်ဆိုင်နော်ဒါပေါင်းစည်းမှုနဲ့သူတို့ရဲ့လောက်ရက်တွေအကြောင်းကိုအထူးဖော်ပြထားတာဖြစ်ပါတယ်လို့နော်အဲ့ဒါကြောင့်ဒီချိန်မှာကျွန်တော်တို့ကျေးဇူးတော်ကာလမှာလွတ်လွတ်လပ်လပ်နဲ့နော်ရွေးချယ်ခွင့်ရတာဘုရားခင်နော်ချီးမွမ်းခွင့်ရတာတက်တီခံခွင့်ရတာဘုရားခင်နိုင်ငံတော်မှာပါဝင်ခွင့်ရတာအမတန်မှမွန်မြတ်တဲ့ကောင်းချီးမင်္ဂလာဖြစ်ပါတယ်နော်ကောင်းချီးမင်္ဂလာဖြစ်တယ်ဆိုတော့ရောက်ချင်းစီတိုင်းဖျားရှင်ကောင်းချီးပေးပါစေ